မင်္ဂလာပါဒီနေ့တော့ကျွန်တော် customer တွေကိုအာမခံအကြောင်းရှင်းပြပြတဲ့အချိန်မှာတချို့ customer တွေရဲ့တုံ့ပြန်မှုလေးတွေအကြောင်းကိုပြပြပေးသွားခြင်းပါတယ်အဲ့တော့ကျွန်တော်တို့က customer တွေကိုသွားပြောတဲ့အချိန်မှာတချို့ကအာမခံကိုလုံးဝစိတ်ဝင်စားပါဘူးတချို့ကတော့အာမခံကိုစိတ်ဝင်စားတယ်လှုပ်လဲလှုပ်ချင်တယ်လှုပ်တဲ့မှန်လဲသိတယ်ပေါ့နော်ဒါပေမဲ့သူတို့မှာအခက်အခဲအခြေအနေအကြောင်းမျိုးလေးတွေကြောင့်မလုပ်ဖြစ်သေးဘူးဆိုတာမျိုးကိုပြောကြပါတယ်အဲ့တော့အာမခံကိုလုံးဝစိတ်ဝင်စားတဲ့လူတွေကိုတော့ကျွန်တော်တို့ဘာမှဆက်ပြောစရာမလိုပါဘူးဒါပေမဲ့အကြောင်းတစ်ခုခုကြောင့်နောက်ရွှေ့ခြင်းတဲ့သူတွေကိုနည်းနည်းလောက်တော့ပြောပြခြင်းပါတယ်သူတို့ရဲ့အကြောင်းပြချက်လေးတွေကမိန်းမကတဘောမတူလို့ယောက်ျားကတဘောမတူလို့အိမ်ဝယ်စရာရှိလို့ကားဝယ်စရာရှိလို့တော့မအိမ်ဆောက်ခြင်းလို့အဲ့လိုမျိုးအကြောင်းပြချက်လေးတွေပေးကြတယ်ပေါ့တချို့ဆိုလို့ရှိရင်လည်းအကျွေးတွေရှိနေလို့ပေါ့အကျွေးတွေရှိနေတယ်ဆိုတာကရစရာရောပေးစရာရောပေါ့နော်အဲ့လိုအခြေအနေမျိုးတွေပြောကြတယ်ပေါ့ပြောတဲ့အခါမှာကျွန်တော်တခုစဉ်းစားတာကသူတို့ကတော့ဘာမှတော့ပြန်မပြောလိုက်ဘူးပေါ့နော်သူတို့ပြောတဲ့အတိုင်းပဲကျွန်တော်တို့လက်ခံရမှာပေါ့ဒါကတော့အဲ့တော့တကယ်လို့များပေါ့နော်သူတို့အဲ့လိုမျိုးငွေစုနေတဲ့အချိန်သို့မဟုတ်အလုပ်တစ်ခုခုလုပ်နေတဲ့အချိန်မှာပေါ့တခုခုဖြစ်မသွားနိုင်ဘူးလားအဲ့လိုမျိုးဖြစ်သွားရင်ဒီတာဝန်ကိုဘယ်သူကဆက်ယူမလဲပေါ့နော်အဲ့လိုဟာမျိုးလေးတွေကျွန်တော်တို့ကတစ်ချက်စဉ်းစားစေချင်တာပေါ့ဘာဖြစ်လို့လဲဆိုတော့ဒီကိုလုံးမဲ့ငွေကသိန်းရာနဲ့ထောင်နဲ့ချီပြီးကုန်တဲ့လက်ကိုလုံးမှာဒီထဲကနေပြီးတော့သိန်း20 30 15သိန်းအမကျမ်းမာရဲ့အာမခံဆိုလို့ရှိရင်9သိန်းလောက်နဲ့တောင်ရတဲ့ဟာတွေရှိတယ်ပေါ့နော်အဲ့တော့9သိန်း10သိန်း15သိန်းသိန်း20ဆိုတာမျိုးလေးကိုထည့်လိုက်တာနဲ့ကိုယ့်အတွက်ကာဘာကတော်တော်များများရသွားနိုင်တယ်နောက်ဆုံးသိန်း20လောက်ထည့်လိုက်ရင်ကိုယ့်ရဲ့လှုပ်ချင်တဲ့ဟာတစ်ခုကိုဆက်ပြီးတော့လှုပ်သွားနိုင်တာမျိုးပေါ့နော်အဲ့လိုမျိုးတွေရှိတယ်ဆိုတာကဟိုသိန်း1000ဆိုလို့ရှိရင်ဒါမှမြေကွက်လေးတစ်ခွက်ဝယ်မယ်တို့မဟုတ်ကားလေးတစ်စီးဝယ်မယ်ကားလေးတစ်စီးဝယ်လို့ရှိရင်သိန်း1000ဆိုလို့ရှိရင်ဟိုကဝယ်လို့ရပြီလေတော့ကားလေးတစ်စီးတော့မြင့်နေတော့ဝယ်လို့မရဘူးပေါ့အဲ့လိုပုံစံမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကဒီအာမခံကိုကာကွယ်တဲ့အနေနဲ့ထားတင်တယ်ပေါ့ကာဘာတစ်ခုယူထားရမှာပေါ့နော်ကိုလုံးမဲ့အထဲကနေပြီးဒီလောက်ကလေးငွေထုတ်လိုက်လို့ကို့အတွက်ဘာမှဖြစ်သွားစရာမရှိဘူးဒါမျိုးလေးတွေကိုကျွန်တော်တို့ကတော့တွေးစေချင်ပါတယ်ကျွန်တော်ကိုအဲ့လိုမျိုးလာပြောတဲ့လူတွေရှိပါတယ်ရှိပေမဲ့ကျွန်တော်ကတော့သူတို့ကတော့ဘာမှပြန်မပြောပါဘူးဘာကြောင့်မပြောလဲဆိုတော့လူဆိုတာကိုယ့်ရဲ့ဝင်ငွေထွက်ငွေကိုကိုယ်စိတ်ကြိုက်စီမံခန့်ခွဲပိုင်ခွင့်ရှိပါတယ်ဆုံးဖြတ်ပိုင်ခွင့်ရှိပါတယ်အဲ့အတွက်ကျွန်တော်တို့ကသူတို့နဲ့စန့်ကျင်တဲ့သဘောထားမျိုးကိုပြစရာမလိုပါဘူးဒါကတော့ကျွန်တော်တို့ပြောပြတာပဲဖြစ်ပါတယ်အဲ့ဒီလိုမျိုးတွေးရင်တော့ပိုကောင်းမယ်ဆိုတဲ့အကြောင်းလေးပေါ့နော်ဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်